မင် <can> atom, ္ဂလ so ာပါပြိ or, at, ုက်တတ်ကြည်ဦးဒီကနေ့မှာတော့သူရဲ့လက်ကသူရဲ့တငယ်ချင်းဖြစ်လာတဲ့ဆက်လန်းကိုညဝီပြတော်မှာပဲဖြစ်ပါရီဆက်ကာကလူတယောက်အိတ်နေချိန်သူ့နာထဲကိုဝင်ခင်ကန်းချီမှာတန့်ရှိရေလုံနေကြတဲ့ထူးဆန်းတဲ့တက်တော်ာတချို့ကိုတွေ့နေရပါတယ်ဒီလူကခဏနိုးလာပြီးတော့ဘာမှမဖြစ်ခဲ့သလိုမျိုးပြန်အိတ်နေခဲ့ပါရီဆန်ကြီးဆိုတဲ့အထက်တန်းចောင်းသားလေးကလည်းဒီလိုကံကြမ္မာတွေကြာရောက်တော့မှကိုမြင်နေရပါတယ်ကံကောင်းရှင်တော့သူ့ရဲ့နှကြက်တွေကသူ့ကိုကယ်တင်ခဲ့ပါရီ ကပားကောင်ကသူ့နှခေါင်းကနေဝင်ဖို့ကြိုးစားခဲ့ပါလေဒါပေမဲ့နားရှည်လိုက်တာကြောင့်အမြန်ပဲပြန်ထွက်သွားခဲ့ရပါလေဆန်းချီယာသူ့ကိုရိုက်တက်ဖို့ကြိုးစားပေမဲ့ကပားကောင်ကအများကြီးပုံမြန်ပါလေအဲ့ဒီကောင်ကသူ့ရဲ့လက်ပေါ်ခုံတက်သွားပြီးတော့အည်ပြားကိုဖြဲ့ဝင်သွားပါလေဒါပေမဲ့သူကလက်မောင်းမှာလက်ချက်တွေကိုတွေးထိန်ကရိယာလိုပတ်ချီလိုက်ပြီးတော့အပေါ်ထက်ပြီးတော့မတက်တော့အောင်တားနိုင်ခဲ့ပါလေသူ့အမေကပွက်လောရိုက်နေတဲ့အတန်တွေကိုဂျာပြီးသူ့ကိုဆိတ်ငိမ်သွားအောင်လှုပ်ပေးခဲ့ပါလေ သူမကသူနာထောင်နေတဲ့ယူချန်ချောင်တရှင်ကအိမ်မက်ဆိုးတွေ many စီတယ်လို့ထင်နေပါလေ။နောက်တစ်နေ့မနက်မှာတော့ဆန်ဂျီအလက်ကလှုပ်ရှားနေပေမဲ့သူဟာဒါကိုတိတ်ပြီးတော့အလေးမထားခဲ့ပါဘူး။အဲ့ဒီအချိန်မှာမနိညာကကူးဆက်ခံခဲ့ရတဲ့အမျိုးသားကသူ့ကိုယ်သူ manned ထဲမှာစိတ်ကြည့်နေပါလေ။သူဟာမျက်နှာတည်ကြည့်နေတဲ့စနီးစီပြပြရှင်းရှောက်လာပါလေ။သူမကသူ့ကိုယ်ဆွေးဆွားနဲ့ကြီးနေခဲ့ပြီးတဲ့နောက်သူ့ရဲ့မျက်နှာကကြောက်စရာကောင်းတဲ့တက်တွာကြီးအဖြစ်ကွဲထွက်သွားပါလေ။ ဆန်ဂျီအားအပေါင်းကိုလမ်းလျှောက်လာနေစဉ်သူစိတ်ဝင်စားနေတဲ့ကောင်မလေးစာတူမီနဲ့စကားပြောလာပါလိမ့်။ရုတ်တရက်သူ့ရဲ့လက်ကသူ့ကိုယ်ပိုင်စိတ်ရှိနေတယ်လို့ဖြစ်နေပြီးကောင်မလေးရဲ့မျက်နှာနဲ့ရင်သားကိုလိုက်ကင်နေခဲ့ပါလိမ့်။သူမကလည်းတင်းတို့မျော်လင့်ထားတဲ့အတိုင်းတုံ့ပြန်လိုက်ပါလိမ့်။စာတင်ခန်းထဲမှာသူ့ရဲ့ခဲဖြက်ပြုတ်ကျသွားခဲ့ပါလိမ့်။သူကခဲဖြက်မမီတဲ့အခါမှာတော့လက်ကရှေ့ထွက်သွားပါလိမ့်။အင်ကိုပြန်ရောက်တဲ့အခါမှာဆန်ဂျီကသူ့ရဲ့ယောဂလက္ခဏာတွေရဲ့အကြောင်းအရင်းကိုစူးစမ်းကြည့်ပါလိမ့်။ အဲ့ဒီအချိန်မှာလက်ကနေမျက်လုံးတစ်လုံးထွက်လာခဲ့ပါလေ။သူကအဲ့ဒီမျက်လုံးကိုဒါနဲ့ထုတ်နေပြီမဲ့ရုတ်တရက်မျက်လုံးကငွေလိုတက်တွာမျိုးပြောင်းလဲသွားပါလေ။စံကြီးကကြောက်ကြောက်နဲ့နောက်ဆုတ်နေရင်လက်တွေရှိတဲ့ကောင်းငယ်လေးတယောက်ပုံစံပြောင်းသွားတဲ့အဲ့ဒီအကောင်ကိုကြည့်နေခဲ့ပါလေ။အဲ့ဒီအကောင်ကကြာရှုံးသွားပြီလို့အန်အော်တကြီးပြောနေပါလေ။သူကဒါပါလေဆိုအောင်နဲ့စံကြီးပါလေဆိုအောင်ကိုမတီးပါဘူး။ ဒါပေမဲ့သူ့ရဲ့အုံနောက်ကိုစားရမယ်ဆိုတာတည်ပါရတယ်။ဒါပေမဲ့သူဟာအခုတော့သူ့ရဲ့ညာလက်လူတာဖြစ်လို့နေပါပြီ။နောက်တစ်နေ့မှနေမှဆိုရင်တော့အဲ့ဒီအကောင်ဟာအချက်အလက်တွေကိုအငမ်းမရလေ့လာနေတာကိုတွေ့နေရပါတယ်။သူ့ရဲ့တာဝန်မှအောင်မြင်ခဲ့တာကြောင့်သူဟာစိတ်ပြည့်နေတဲ့ခန်းစားချက်ကိုပေါ်ပြနေပါတယ်။ဒါကငါပြောရမှာပါဆိုပြီးစံကြီးကပြန်ပြောင်းလိုက်ပါတယ်။သူတို့ကတောင်းစာကြီးတိုက်ကိုတွောက်ခဲ့ပြီးတော့အဲ့ဒီအကောင်ဟာသူ့ရဲ့အတင်ကန်းစာတွေကိုဆက်လိုက်လာနေခဲ့ပါတယ်။သူကသူ့ကိုယ်သူမီဂီလို့နာမည်ပေးလိုက်ပြီးအတိတ်ဘဲကညာလက်ဖြစ်ပါတယ်။ ဆန်ဂျီကသူ့ကိုဓာရှိပြန်ပွဲရနေလေပြက်တာတွေကိုကြည့်ဖို့ခေါ်လာပေးပါလေမီကီဟာအလွန်စိတ်ဝင်စားနေပါလေအဲ့ဒီနောက်ဆန်ဂျီဟာပကြီးအတန်းကိုတက်ပါလေစာတိုမီဟာအရှိမဖြစ်ခဲ့တဲ့အချိန်နဲ့ပတ်သက်ပြီးထိတ်တိုက်ဖြစ်ရှင်နေပါလေသူကတတ်ပြမယ်လို့ရှင်းပြောပါလေနောက်ထပ်အတန်းဖို့တယောက်ကသူ့ရဲ့ပကြီးဟာစာတိုမီနဲ့တော်တော်တူနေတဲ့ဆိုပြီးစနောက်နေပါလေအင်ကိုပြန်ရောက်တဲ့အခါမှာတော့မီကီကအဲ့ဒီခါမှလေးနဲ့အင်ထောင်ဖက်ပြုရှင်တလားလို့သူ့ကိုမေးလိုက်ပါလေ ဆဆုတဲ့မီကီကဆန်ဂျီရဲ့အမျိုးသားအင်ကာကိုဆစ်ဆီးနေပါလေတကယ်တော့သူတည်တနာလှုပ်ဖို့ပဲဖြစ်ပါလေကပ်ပါကောင်တွေပြန့်နှံ့လာတာကြောင့်လူတက်မှုတချို့ပို့ဖြစ်လာတာကိုတွေ့နေရပါလေအဲ့ဒီနောက်ဆန်ဂျီဟာဘတ်စကားစီးနေစဉ်မီကီကကားပေါ်ကနေဆင်းဖို့အတင်းတောင်းဆိုနေပါလေဆင်းလာပြရဲ့နောက်မှာတော့သူကသူ့လိုတက်တော်ဝတစ်ကောင်ကိုမိသားနေရာလောက်မှာခန့်စားမိနေတယ်လို့ဆန်ဂျီကိုပြောပါလေ သူကဘလိုဖြစ်လာမဲဆိုတော့ကိုဆိုရင်တကြီးနဲ့တည်ရှိနေပါလေ။ဒါကြောင့်သူဟာစံကြီးကိုရှာဖွေခိုင်းပါလေ။သူတို့နှစ်ယောက်ဟာအတားဆိုင်ဒီဇိုင်းကိုရှာတွေ့သွားပါလေ။ဆိုင်တဲကိုဝင်လိုက်တဲ့အခါမှာတော့လူတားတစ်ယောက်ရဲ့အကျဉ်းချံတွေကိုအငမ်းမရစားနေတဲ့တက်တော်ဝါတစ်ကောင်ကိုတွေ့လိုက်ရပါလေ။စံကြီးကအော်ကလီစနေပြီးအဲ့ဒီတက်တော်ဝါကသူ့ကိုတတိထားမိသွားပါလေ။သူဟာသူ့လိုတက်တော်ဝါကိုရှာဖွေနေပါလေ။ ဒါပေမဲ year, you know ့မီကီကဆန်ဂျီအားအခုထိအကောင်ပကတိအတိုင်းရှိနေပါသေးတယ်လို့ရှင်းပြပါရတယ်။ရုတ်တရက်မီကီဟာတတ်ဖို့ရွေးနေတာကိုခံစားမိပြီးဆန်ဂျီကိုထွက်ပြေးဖို့ညွှန်ကြားလိုက်ပါရတယ်။ဒါပေမဲ့တွားဆရာနေရမရှိခဲ့ပါဘူး။အဲ့ဒီနောက်အဲ့ဒီတက်သွာဟာမီကီကိုအချိုးအချောင်းပြောပြပါရတယ်။သူရဲ့ခန္ဓာကိုယ်ကိုဝေးမြပြီးမလားလက်ကိုခုတ်ပြရမလားလို့သူကမေးပါရတယ်။မီကီကရွေးချယ်ဖို့ကိုတေရှာစဉ်းစားနေပါရတယ်။အဲ့ဒီတက်သွာဟာစိတ်မရှိတော့ဘဲနဲ့ဆန်ဂျီကိုရိုက်လိုက်ပါရတယ်။မီကီကတားလိုက်ပြီးတော့ရန်ပွဲစခဲ့ပါရတယ်။ မီကီဟာအလီအမယာအနိုင်ရသွားပြီးတော့သူကြည့်ခဲ့တဲ့ဓာရှိပြန်ပွဲအတွက်ပါအနိုင်ရသွားပါလိ။ဆန်ဂျီကသူ့ကိုကျေးဇူးတင်နေပါလိ။မီကီက "तू ဟာ तू အတွက် तू ပဲကြည့်တယ်။ခနာကိုလေးလေးနက်နက်အလွန်အံတည်းရများတယ်လို့ရှင်းပြပါ"ပါလိ။ဆန်ဂျီကသူ့အမေနဲ့တွေ့နေပြီးတော့သူ့အမေကသူ့ကိုစိတ်ပူကြောင်းပြောနေပါလိ။သူမသူ့ကိုလက်တွဲထားစင်မှာလက်ပေါ်ကအမားရုတ်တရှို့ကိုတွေးလိုက်ပါလိ။ဆန်ဂျီကလည်းလက်ကိုဖယ်လိုက်ပြီးတော့"ကျောင်းမှာစိတ်ပိစီမှုများနေလို့ပါ"လို့ပြောလိုက်ပါလိ။ အေယာမူခင်စန်ဂျီနဲ့မီကီရိုဟာကပ်ပါကောင်လူတက်သမားတွေအကြောင်းသတင်းတချို့ကိုကြည်နေခဲ့ပါလေ။စန်ဂျီကဘာရီဖြစ်နေတယ်လေဆိုတာမိကိုတကယ်ပြောပြရှင်ပါလေ။ဒါပေမဲ့မီကီကတော့ကန့်ကွက်ပါလေ။ "तू ဟာသူ့ရဲ့အုံနောက်ကိုမထိန်ရှုံနိုင်ပေမဲ့သူ့ကိုငင်းအောင်ထိန်ထားဖို့တခြားနည်းတွေရှိပါလေ။စန်ဂျီကသူ့ကိုမကောင်းဆိုပါလို့ခေါ်ပြီးအေယာဝင်တွားခဲ့ပါလေ။မီကီဟာမကောင်းဆိုပါဆိုတဲ့ဒီစကားကိုခဏလောက်ပြန်သုံးတက်နေပါလေ။မူခင်ဖြစ်စဉ်ဖြစ်ခဲ့တဲ့အသားဆိုင်ကိုပြန်တော့ကြပါလေ။ဟီရိုမာဆိုရယ်စုံထောက်ကမူခင်ကိုစစ်ဆေးနေပါလေ။ သူကအမျိုးသားတယောက်ကိုစားသားတဲ့တဲရဲရောက်ရှိနေတဲ့ဒါပေမဲ့လူမဟုတ်ပူးဆောင်ကိုတရိပ်ထားမိနေပါ रे နောက်တစ်မိနစ်မှဆွင်တော့ဆန်ဂျီအိယာကနိုးလာပြီးမီကီကမကောင်စွားရိအကြောင်းရှားဖွေးနေတာကိုတွေ့လိုက်ပါ रे လူတားရိကမကောင်စွားရိနဲ့နီးစပ်တယ်လို့သူကမယုံမတည်နဲ့ပြောခဲ့ပါ रे သူတို့နှစ်ယောက်ဟာကြောင်းကိုရောက်လာကြပြီးဆီယာမတယောက်မတော်တဆဖြစ်ထားတာကြောင့်အစားထိုးအနေနဲ့ဆီယာမရီယိုကိုခေါ်ထားပေးတယ်လို့သိရပါ रे မီကီကသူ့လိုမျိုးတေတဝါတကကောင်ရှိနေတယ်လို့ခန့်စားမိပါ रे တူမပဲဖြစ်ပါလေသူတို့တုံယောက်ကအချင်းချင်းနားလေတဲ့အချင်းနဲ့ကြီ क क းနေကြပါလေအဲ့ဒီနောက်ကြောက်နေတဲ့ဆင်ဂျီကတူမကိုချက်ချင်းရင်ဆိုင်တွေ့ခဲ့ပါလေသူဟာရံဖြစ်မှာစိုးတဲ့အတွက်ဝေးဝေးမှနေနေပေမဲ့တူမကသူ့ရဲ့နှလုံးခုန်နှုန်းကိုကြားနိုင်ပြီးမီကီကတတ်ဖြတ်မှုတစ်ခုခုရှိရင်တော့စစ်စစ်ပြေးနေတာကြောင့်စိတ်မပူပါနဲ့လို့ပြောခဲ့ပါလေရီယိုကကတူမတာမန်ဘဝနေပေးနေရှင်လေလို့သူ့ကိုပြောပြီးဂျောင်းဆင်းတဲ့အခါစကားထပ်ပြောချဖို့ဖိတ်ခေါ်ခဲ့ပါလေဆန်ဂျီကဒီစိတ်ကူးကိုမကြိုက်ပေမဲ့မီကီကတော့တိုက်တွန်းနေပါလေ သူကတူမလူတားတယောက်လိုနေနေရာကြောင်းအံ့ဩနေပြီးတူမအကြောင်းပူတီးစီနေပါလေ။သူတို့၃ယောက်ကငားပြတိုက်တစ်ခုမှတွေးကြပါလေ။ဘီကီဟာအများလာနေတဲ့ကပ်ပါကောင်တကောင်ရှိနေတယ်လို့ခန်းဆားမိပါလေ။ရီယိုကိုကသူတို့၄ယောက်နဲ့မိတ်ဆက်ပေးပါလေ။ဟီဒီယိုဆိုတဲ့ပြုံးနေတဲ့အထက်တန်းចောင်းသားလေးနဲ့နမည်မပြောပြခြင်းနဲ့ရှက်ခေါချူမျက်နှာနဲ့ရေးအရာရှိတဲ့အုပ်ဖြစ်ပါလေ။ရီယိုကိုကသူ့ကိုမစ္စတာ A လို့ခေါ်လိုက်ပါလေ။တူမကအတက်ရှင်နေနိုင်ဖို့အတွက်ပူပောင်ထားကြတာလို့ရှင်းပြပါလေ။ တူမကဆင်ဂျီနဲ့မီကီကိုပါပါဝင်ဆေးရှင်ပါလေဆင်ဂျီကသူဟာလူတားတယောက်ဖြစ်တယ်လို့တွေးပြီးတော့ငင်းဆူလိုက်ပါလေရီယိုကိုကမစ္စတာ A နဲ့လုံးဆောင်မှုတဲ့စံတတ်မှုတစ်ခုအကြောင်းပြောပြပါလေသူတို့ရဲ့အဲ့ဒီစံတတ်မှုကိုလုံနိုင်ခဲ့ပြီးရလအနေနဲ့တူမကိုဝရှိသွားခဲ့ပါလေသူတို့ကမကောင်းဆိုးဝါးတွေဖြစ်နေပေမဲ့ရလမဲ့ကလေးကတော့လူတားလေးပဲဖြစ်ပါလေဒီအချက်ကမိခွန်းမေးစရာဖြစ်လာပါလေသူတို့ကတကယ်တော့ဘာရည်လဲ ရီယိုโกကကျောင်းတက်ဆခန့်အဖြစ်အခြေခံအဖြစ်ကင်တွဲထားတာကြောင့်ဆင်ဂျီဟာသူ့တို့နဲ့ပူးပေါင်းလိုက်ရပါတယ်။တကယ်တော့တူမကတံတန်းလုံးကိုတုံးဆခန့်အတွင်တတ်နိုင်ပါရဲ့။အဲ့ဒီနောက်မှာတော့ကပ်ပါကောင်လေးကိုသူတို့ရဲ့လိုအပ်ပုံးခွေရနေရာမှာတွေ့ရပါတယ်။ဟီတီရိုနဲ့မစ္စတာ A ကအစားစားနေပါတယ်။ရီယိုโกက"တူမလူတောင်းလေးကိုမစားဘဲနဲ့ဘလောက်ကြာကြာနေနိုင်မလဲ"လို့စစ်ဆေးနေပါတယ်။တူမကဆန်ဂျီကိုသူတို့နဲ့ပူးပေါင်းဖို့တကယ်ရည်ရွယ်နေရင်မစ္စတာ A ရဲ့မဲခွန်းလေးကိုဒါကစိတ်ပြတ်တော်ဆေးပါတယ်။ သူမကအလူသားတွေပဲလို့ထင်တယ်လေဆို하고ထားလီလာဖို့အတွက်စံပြုသူည်သေတနာဘာတာရက်တွေအနေနဲ့စံဂျီနဲ့မိကီကိုယုံကြည်ပါရီ။အဲ့ဒီအချိန်မှာစံဂျီကသူ့အမေနဲ့အတူအစားစားနေပါရီ။သူ့အမေကလည်းတူတူကခုဝက်ထားတယ်လို့ထင်နေပါရီ။သူကထထွားလိုက်ပြီးအမေဖြစ်တဲ့သူကသူ့နဲ့ရင်ဆိုင်ပြေးရှင်းဖို့ရလာတာကြောင့်နောက်လေကြိလိုက်ပါရီ။သူမရဲ့လက်ပေါ်ကအမအရုပ်တွေကိုနောက်ထပ်တဲ့ကြိမ်တွေ့ရပြန်ပါရီ။စံဂျီက "तू ဟာကလေးတယောက်မဟုတ်တော့ဘူး"လို့ပြောပြီးပြီးဖယ်လိုက်ပါရီ။ အဲ့ဒီနောက်သူဟာအចောင်းကိုတယောက်တည်းလာခဲ့ပြီးတော့အရှိမဆွေးခဲ့တဲ့ပုံကိုပဲထပ်ဆွဲနေပါလေ။မီဂီကပကြီးဟာစာတူမီပေါ်မဟုတ်ပဲသူ့အမေပုံဖြစ်နေတာကိုတွေ့လိုက်ပါလေ။မီဂီကသူမကို"သူရောအသာကျွေးနေတူးလို့တွေးပြီးသူမအကြောင်းမြင်ပါလေ။"သူဟာသူမကိုအရေးကြီးတဲ့တူးလို့ယုံကြည်ထားပါလေ။ဆန်ဂျီကသူ့ရဲ့အမေဟာသူငယ်ငယ်ကအလွန်ပူတဲ့စီပူရဲ့အချားကိုလာပြီးသူ့ကိုကယ်ထုတ်ပေးခဲ့တယ်လို့ပြောပါလေ။ သူကဒီအတွက်အလွန်အပြည့်ရှိနေတယ်လို့ခန့်စားနေရပါလေ။မီကီကသူ့တော်တော်ကလေးနားမလည်တဲ့လူတားအရေးအရှင်းတစ်ခုဖြစ်တဲ့ကိုဂျိုးဆွတ်မှုအကြောင်းကိုတုံတက်နေပါလေ။အင်ကိုပြန်လာတဲ့အခါမှာတော့သူတို့နှစ်ယောက်မစ္စတာ A နဲ့ဆုံခဲ့ပါလေ။မီကီကသူ့ရဲ့ကြီးမားတဲ့တတ်ဖြတ်ဖို့ရွယ်ချက်ကိုအာရုံရနေပြီးအလင်းအမှောင်ပဲအစီအစဉ်တစ်ခုချမှတ်လိုက်ပါလေ။ဆန်ဂျီကပိုးပြီးတီးတန့်ဆန်တဲ့နေရာလေးကိုထွက်ပြေးသွားပြီးမစ္စတာ A ကအနောက်ကနေလိုက်လာပါလေ။မီကီဟာသူ့လူတက်တော်ကိုတတ်ဖို့ရွေးနေတာလားလို့မျှလိုက်ပါလေ။ ဒါပေမဲ့မစ္စတာ A ကအသားဆိုင်မှာဘာတွေဖြစ်ခဲ့တဲ့လဲဆိုတာကိုတိတယ်လို့ပြောပါရီ။သူကဒီလိုတတ်နိုင်တဲ့တဲ့တော်တကောင်ကိုပဲတိပါရီ။မစ္စတာ A ဟာတိုက်ခိုက်ကိုပြင်ဆင်လိုက်တာကြောင့်မီကီကရလာဟာသူ့အပေါ်မှာမုတီနေတယ်လို့စံဂျီကိုပြောပါရီ။ရန်ပွဲကစတင်လာပြီးကပ်ပါကောင်တွေကအချင်းချင်းရိုက်ခတ်ကြပါရီ။စံဂျီကတော့ကြောက်လန့်ပြီးတော့ကာထားရပါရီ။ မီကီယာသူ့ကိုတကခုခုလှုပ်ဖို့ပြောတာကြောင့်သူကပြပြရှင်ရှေ့ကိုတိုးလာပါလေ။နောက်ဆုံးမှာတော့ဆင်ဂျီဟာအဆုံးတတ်တိုက်ခိုက်ဖို့တက်တိဝေမဆုလိုက်ခင်မီကီယာအတန်းကပုတ်ကျလာပါလေ။သူကမစ္စတာအီကိုပိုက်တစ်ချောင်းနဲ့ထိုးလိုက်ပြီးတော့သူ့ကိုဘုံပိုင်ခေါင်းတစ်ခုလိုဖြစ်သွားစေပါလေ။သူလဲကျသွားတဲ့အခါမှာတော့မီကီယာသူ့ရဲ့အကြီးမားဆုံးသောအမားကလူတားတယောက်ကိုအထင်သေးတာပဲလို့ပြောလိုက်ပါလေ။ဒုတိယယောက်ဟာတွေးတွေထွက်နေတဲ့မစ္စတာအီကိုထားခဲ့ပြီးတော့အိမ်ကိုပြန်လာခဲ့ပါလေ။ဒါပေမဲ့သူဟာတွေးထွက်တာတိတ်သွားအောင်လုပ်နိုင်ခဲ့ပါလေ။ ကံက <gas> um nah ြမ e ္မ um ာဆီရာအတိုင်းပဲဖြစ်ပါလေ။ဆန်ဂျီရဲ့အမိဟာအနီးအနားကဆေးဆိုင်တစ်ခုမှာဆေးဝယ်နေခဲ့ပါလေ။သူမအိမ်ကိုပြန်လာတဲ့အခါမှာတော့တွေးအိုင်တဲ့လေးကြနေတဲ့တနာဆီယာမစ္စတာအီကိုတွေ့ခဲ့ပါလေ။ပင်ကိုအားဖြစ်တော့သူမကသူ့ကိုကိုင်ပြီးခဲပါလေ။ဒါပေမဲ့မကောင်းမှုစွာအပြစ်မခံရပဲမနေပါဘူး။အိမ်မှာတော့အမိကဆန်ဂျီကိုနိုးလိုက်ပြီးတော့နောက်ထပ်လာနေတဲ့အန်ဒီယေကိုသတိပေးပါလေ။အန်ဒီယေကနှီးလာတာကြောင့်သူတို့နှစ်ယောက်ကလေအောက်ထက်ကိုဆင်းလာပါလေ။အဲ့ဒီအရာကတခါနာမှာဘွားခနေပေါ်လာပြီးတော်ဖွှန်းလိုက်ပါလေ။ ဆန်ဂျီကသူ့နှလုံးပေါက်သွားတာကြောင့်လဲကျသွားပါလေ။မစ္စတာအီယာအောင်မြင်မှုကိုရပ်သွားပြီးတော့တီရိုမဲကောင်းလေးနဲ့အတူတခါသေးတိတ်သွားအောင်မီကီကိုထားခဲ့ပါလေ။ဒါပေမဲ့မီကီမာကတခြားစီအစီအစဉ်တွေရှိနေပါလေ။မီကီဟာဆန်ဂျီရဲ့ခန္ဓာကိုယ်အแท้ကိုဝင်လိုက်ပြီးတော့ထားလာခဲ့ပါလေ။ကံကောင်းစွာနဲ့ခန္ဓာဗိဒအတင်ခန်းစာတွေကရလတ်ကောင်းတွေထွက်လာပြီးသူ့ကိုယ်သူပြန်ပြုပြင်နိုင်ခဲ့ပါလေ။ဆန်ဂျီကသူ့ရဲ့ခန္ဓာကိုယ်အပေါ်မှာဖာထားတာတွေကိုစစ်ဆေးနေပါလေ။ မီကီကလည်းထားလာပြီးတော့သူ့ရဲ့မျက်လုံးအရှိတတိမှမြင်နေရတဲ့စမ်းတဲမှုတွေအတွက်ဝမ်းတားနေပါလေ။သူကအပေါက်လေးကိုဖောက်ဖို့တူကိုရိုင်းရဲ့အပိုင်းအဆာတချို့ကိုတုံးခေတယ်လို့ရှင်းပြပါလေ။စန်ဂျီဟာအချောင်းကိုလာခဲ့ပြီးဆိတ်ပူနေတဲ့စာတူရီနဲ့တွေ့ခဲ့ပါလေ။တူမာက "तू बेरी ရောက်နေတယ်လို့မြေးပြီမဲ၊ तू ကပြန်မဖြစ်ပါ우"တူမာကပြောပြဖို့ဖြားပြီးပါလေ။သူဟာသူ့နောက်ကိုဆဲမလိုက်ဖို့ပြောပြီးပြေးထွက်လာခဲ့ပါလေ။စန်ဂျီကရီယိုကိုရဲ့စံတက်ခန်းကိုဒေါ်ရာဂျီနဲ့ဝင်လာပြီးမစ္စတာအေဘမလေးဆိုအောင်ကိုပြောပြဖို့အမိန်ပေးပါလေ။ ဒါပေမဲ့တူမကမပြောပြခဲ့ပါဘူးမီကီကဘာရီဖြစ်ပြနေတဲ့လဲဆိုအောင်ကိုရှင်းပြပါရီရီယိုကိုဟာမီကီသူ့ကိုပြန်ပြေးပေးထားတဲ့ဆိုအောင်နားလည်နေပြီးနောက်ဆုံးလို့ရမှာကိုလုလိုက်ပါရီတူမကမစ္စတာအီဟာအန်ဒီယေရှိတဲ့ပင်ကိုဇေယိုက်ရှိတဲ့ဆိုအောင်နဲ့စံတတ်မှုတစ်ခုကြောင့်အတားရှိနေတယ်လို့ရှင်းပြပါရီဒီစကားကဒေါ်ရာထွက်နေတဲ့ဆန်ဂျီကိုဓာတ်ထုတ်လာစေခဲ့ပါရီရီယိုကိုကသူ့ရဲ့ရည်ရွယ်မှုကိုရှီချူးနေပြီးအနာကတ်လာပါရီဒါပေမဲ့နောက်ဆုံးမှတော့မတိုက်ခိုက်ဖို့ရွေးချယ်လိုက်ပါရီအဲ့ဒီနောက်ရည်ထားနာကို쫓ရပါရီ စု so ka, ha, ံထောက်ဟီရိုမာကတန်ပိုက်မှာတွိတ်ခဲ့တဲ့လက်ဗွေရတွေဟာအသားဆိုင်မှာတွိတ်တဲ့လက်ဗွေရတွေနဲ့အတူတူပဲလို့ပြောပါရတယ်။လက်ထောက်ကလည်းတေဆုံးသွားသူရဲ့ဘိုက်ထင်းမှာလူတားအကျဉ်အကြံတွေထပ်တွေ့ခဲ့ရပြန်တယ်လို့ပြောပါရတယ်။လက်ထောက်ကကပ်ပါကောင်တွေလူတားတွေကိုထိန်းချုပ်နေတယ်ဆိုရယ်ကောလာဟာလာကမန်နေနိုင်တယ်လို့တတိထားမိပါရတယ်။ဟီရိုမာကသူ့ကိုယ်ကက ్యూ တဆိုင်တွလာဖို့နဲ့ပုံများလာတဲ့အခြေအနေတွေကစစ်ဆဲမှုကိုဟန်တားနေတယ်လို့တတိပေးပါရတယ်။ အဲ့ဒီနောက်ဆင်ဂျီဟာအင်ကွလန်ရှောက်ပြင်လာပြီးရုတ်တရက်မင်ဂီကမြားဆွာတော့ကပ်ပါကောင်ကိုရှီနေတယ်လို့ခန်းစားမိပါတယ်။သူကအနောက်တက်လာတဲ့နိုင်ငံရေးသမားတီကာရှိအနာမှာရှိနေတဲ့လူအုပ်ကြီးကိုကြီးလိုက်ပါရတယ်။ဆင်ဂျီကလည်းလူအုပ်ကြီးထဲဝင်လိုက်ပြီးတော့စင်ပေါ်ကလူပဲဆိုတာကိုတိလိုက်ပါရတယ်။အဲ့ဒီနောက်အင်ပြန်ရောက်တဲ့အခါမှာတူလိုတကောင်ကနိုင်ငံရေးသမားလိုဟန်ဆောင်ထားတဲ့အတွက်ဝမ်းတားနေပါရတယ်။ကဘာဘကိုထိရှုပ်လာတဲ့ကပ်ပါကောင်ရဲ့မျောလင်းချက်ကတူကိုအလွန်ဆိတ်လုရှားနေစေပါရတယ်။ရုတ်တရက်တခါခေါက်တံကိုကြားလိုက်ရပါရတယ်။ ဆုံတောက်ဟီရိုမာနဲ့သူ့ရဲ့လက်ထောက်တွေပဲဖြစ်ပါတယ်သူတို့ကအိမ်အနားမှာဖြစ်ခဲ့တဲ့လူတက်မှုနဲ့ပတ်သက်ပြီးဆန်ဂျီကိုမေးခွန်းတချို့အမိပါတယ်ဆန်ဂျီကသူ့အနောက်ကမီကီဟာတိုက်ခိုက်ဖို့စဉ်းသေဖြစ်နေတာကြောင်းရွှေတွေအလွန်ထွက်နေခဲ့ပါတယ်ကံကောင်းချင်တော့ရန်ပြူတဲ့အချိန်ထိမရောက်လိုက်ဘဲအဲ့ဒီလူတွေကလည်းပြန်သွားခဲ့ပါတယ်နောက်တစ်နေ့ကျောင်းမှာစာတူမီကဆန်ဂျီအနားကိုနောက်ထပ်အချိန်ရောက်လာပြန်ပါတယ်သူ့အမေပျောက်နေတဲ့ဆိုတဲ့သတင်းကိုတူမကြားတာပြီးစိတ်မကောင်းကြောင်းပြောပါတယ်ရုပ်တရက်ဟီဒီယိုကသူတို့စီကိုလှောက်လာပြီးတော့နှုတ်ဆက်ပါတယ် ကျ anta, ောင်းပြောင်းကျောင်းသားအစ်စ်တဲရောက်အင်းနဲ့စာတူမီကမိမဆက်ပေးခင်ဆန်ဂျီကသူ့ကိုဆိုက်ကြည့်လိုက်ပြီးဘာကြောင့်ဒီမှာရှိနေတယ်လို့အမေးလိုက်ပါလေစာတူမီကသူ့ကိုပြောင်းလှုပ်လိုက်ပြီးလက်ဆွဲနှုတ်ဆက်စီပါလေဟီဒီယိုနဲ့ဆန်ရှိတို့ကစုတ်ထားတဲ့လက်ရက်ခွန်အားကိုစစ်နေတာကြောင်းစက်ကားရဲ့အကောင်းဆုံးတိုက်ခိုက်မှုမြင်ကွင်းကိုစက်ကြည့်ရတော့မှာဖြစ်ပါလေဟီဒီယိုဟာအဲ့ဒီနေရာကနေထွက်သွားပြီးစာတူမီကဒါဟာဘာလဲလို့အမေးပါလေ ဆန်ခ si ျ hi, ီကသူ့ရဲ့ခွန်အားကိုဆက်ကြည့ i, ်ုံပါလို့ဖြစ်ပါလေ။စာတိုမီကတငေရှင်တယောက်နဲ o, ့ထွက်သွာ ama, းပြီ ang, းရီယိုကိုကအခက်အအထက်တစ်ခုလုံးကိုစောင့်ကြည့်နေခဲ့တယ်ဆိုတာသိလိုက်ရပါလေ။အဲ့ဒီနောက်ရီယိုကိုဟာဟီဒီယိုနဲ့စကားပြောနေပြီးဆန်ချီကပို့ပြီးတံမှလာတယ်ဆိုတဲ့အချက်ပေါ်တုံ့တက်နေပါလေ။အခုတော့ဟီဒီယိုဟာသူမပါကြောင်သူ့ကိုလှည်လာရှင်းတယ်လို့ဆိုတာကိုနားလေတော့ပါလေ။အင်ကိုပြန်ရောက်တဲ့အခါမှာတော့မိဂီကသူ့ရဲ့အတက်ကြယ်တင်ရာမှာကြားဝင်ခဲမှုကြောင့်ဆန်ချီရဲ့ဆဲဝေကအမြင်ပြောင်းနေတယ်လို့ရှင်းပြပါပါလေ။ ဆန်ဂျီကမစ္စတာအီဂိုအပြင်ထွက်ပြီးရှာရှင်နေပါလေ။ဒါကဆန်ဂျီရဲ့ခန္ဓာကိုယ်အပြင်ဇရက်တွေပါပြောင်းလဲနေတယ်ဆိုတာမီကီအာတိစေပါလေ။မီကီအာသူ့ကိုကဲတင်ပေးတာကနင့်နာမှုတွေရှိလာပြီလို့ပြောပါလေ။အခုဆိုရင်တော့မီကီမာတနည်း၄နိုင်ပဲအချိန်ရှိပါတယ်။သူကဒီအချိန်တွေအတွင်းမှာမနိုးနိုင်ဘူးဆိုတဲ့ဒီလူမျိုးကရောက်တရရဖြစ်နေတတ်ပြီးဒီလူအချိန်တွေမှာသူကတိတ်သွားတယ်လို့မပြောခင်အထိဒါကပြည်နာကြီးတခုမဟုတ်ပါဘူး။အဲ့ဒီအချိန်ရေစခန်းမှာဆုံထောက်ဟီရိုမာနဲ့သူ့ရဲ့လက်ထောက်က ဖူရန်တခုကနေကပ်ပါကောင်တွေရဲ့စပင်းကိုဆွဲထားရရင်လည်းကွေးသွားတဲ့စွာကိုရှားတွေ့ခဲ့ပါရီလူ့အနေအမှာကပ်ပါကောင်တွေကသူတို့ရဲ့အမျိုးအဆအကိုဒီလိုရိုးရှင်းတဲ့စံတတ်မှုတစ်ခုအနည်းနဲ့ရှားဖွေးနိုင်တဲ့ဆွဲတဲ့တဲ့င်းကိုဆွေးနှွေးနေကြပါရီရီယိုကိုကသူတို့ရဲ့အနာကအတွက်စိတ်ပူနေပေမဲ့ဒီကာရှိကတချိန်မဲပြီးရွေးရှဲခံရရင်တော့ဒီမျိုးကသူတို့လိုလူတွေအတွက်ဘီးကင်းတဲ့နေဗန်ပုံတစ်ခုဖြစ်လာလိမ့်မယ်လို့စိတ်အေးအောင်ပြောပြပါရီနောက်တနည်းအတန်းပြီးတဲ့နောက်ဆန်ဂျီဟာစာတူမီနဲ့အချိန်ပြုံးနေပါရီ သူမကသူ့ကိုညစာချက်ကျွေးမယ်လို့ပြောတာကြောင့်သူတို့ကစိတ်ဝဲထွက်ကြပါလေ။သူတို့ကပြော်နေကြပြီးစာတိုမီဟာသူမပြိခဲ့တဲ့ဆန်စီယာအခုထိရှိနေသေးတဲ့ဆိုကိုမြင်ရတဲ့အတွက်ဝမ်းတားနေပါလေ။စတိုးဆိုင်ကနေထွက်လာပြီးတဲ့နောက်ဆန်စီယာလမ်းအပေါ်မှာတိတော့မဲ့ခွေးလေးတစ်ကောင်ကိုတွေ့လိုက်ပါလေ။သူကခွေးလေးကိုကယ်တင်ဖို့ကားရီအချာကဖျက်ရှောက်သွားပါလေ။ဒါပေမဲ့တအားနောက်ကျသွားပါပြီ။သူကခွေးလေးကိုအမိုက်ဘုံသေးကိုပြစ်ထည့်လိုက်တာကြောင့်စာတိုမီကလည်းအံ့ဩသွားရပါလေ။ ခွေးလေးကိုအမိုက်လို့ခေါ်လိုက်တာကြောင့်သူမလန့်သွားပြီးဒရိษ္စံတကောင်ကိုဘယ်လိုမှတနာတတ်လဲဆိုပြီးအံ့ဩနေပါလေ။သူကခွေးဟာအခုအသားနဲ့အရိုးတွေပဲရှိတော်လဲလို့အေးအေးဆေးဆေးရှင်းပြခဲ့ပါလေ။သူမကသူ့ရဲ့ဒတနာကိုငင်းဆိုပြီးထွက်သွားခဲ့ပါလေ။ဆိတ်ရှုံနေတဲ့ဆန်ဂျီဟာနီးပြဖို့မီကီစီလဲလိုက်ပါလေ။သူသူကသူပြောခဲ့တာသ ống တရားရှိတယ်လို့ရှင်းပြပါလေ။ ရီယိုကိုကသူမကိုဝန်ရှိနေတာကိုတတိထားမိနေတဲ့အပေါင်းကတောင်းတရှိတဲ့သူတွေနဲ့ယင်းဆိုင်တွေ့ခဲ့ရပါလိမ့်။သူမအင်ကိုပြင်လာပြီးရှိတကားကလော်ပွင့်နေတာကိုတွေ့လိုက်ရပါလိမ့်။သူမရဲ့မိဘတွေကသူမကိုစောင့်နေကြပါလိမ့်။သူတို့ကအနောက်အရှေ့ပေးမိတဲ့အတွက်တောင်းပန်နေကြပြီးသူမစာသင်ရာမှာယုတ်တရနှုတ်ထွက်လိုက်တဲ့စွာကိုတိရပြီးတဲ့နောက်စိတ်ပြူနေကြပါလိမ့်။ကောလာဟာလာဝီကတကယ်မန်းနေတဲ့စွာတိရတော့သူတို့ကတုံ့လောက်သွားပါလိမ့်။ တူမာကကိုဝင်ရှိနေပါလေရီယိုကိုကတိတ်ဆိတ်နေခဲ့ပြီးတူမာရဲ့အမေကတူမာဟာရီယိုကိုမဟုတ်ဘူးဆိုတော့ကိုရှင်းပြเสียမှလို့ပဲទីလိုက်ပါလေတူမာကထိတ်လန့်နေပြီးတော့ရဲကိုခေါ်ဖို့ခင်မုံးကိုတောင်းပန်နေပါလေသူတို့ឯကငင်းခုနေစဉ်ရီယိုကိုကယဉ်ပြုတ်ခဲ့ပါလေတူမာကသူ့ရဲ့မိခင်ဖြစ်သူကိုလည်းဒီလိုကံကြမ္မာဆိုးမျိုးမပီးခင်ခဏလောက်တွန့်ဆုတ်သွားပါလေအဲ့ဒီနောက်မန်ထေးမှတူမာရဲ့မျက်နှာကိုတည်တည်ရှားစိတ်တည်ခဲ့ပါလေ ဆန်ဂျီကနောက်တစ်ရက်မှာတူမနဲ့တွေ့ခဲ့ပြီးတူမမရှိတဲ့အချိန်မှာဟီဒီယိုကသူ့ကိုစောင့်ကြည့်စစ်ဆေးနေမယ်ဆိုတာသိလိုက်ရပါလေ။ရီယိုကိုလိုပဲဟီဒီယိုကလည်းလူသားတွေကိုစားတာရှာပါတယ်။တူမကဒါဟာကပ်ပါကောင်တွေရဲ့ပြက်သနာအတွေ့အဖြေဖြစ်လာလိမ့်မယ်လို့မျော်လင့်နေပါလေ။အဲ့ဒီအချိန်မှာဟီဒီယိုကဗဂျီတန်အတွေ့ရှေ့ထွက်ဟန်ပြပေးနေရပါလေ။ကောင်မလေးတစ်ယောက်ကတူမဒီလိုထူးခြားတဲ့စတိုင်ရှိနေတာကိုတွေ့နေပါလေ။သူကလူသားတစ်ယောက်တော့မဟုတ်ဘူးလို့ဖြစ်နေပါလေ။တူမကသူ့ရဲ့သဘင်တမြင်ကိုရိုးရိုးနောက်နေနှုတ်လိုက်ပါလေ။ သူမကစတာပါလို့ပြောလိုက်ပါလေစတာမဟုတ်ဘူးလို့ကျွန်တော်ကတော့ထင်ပါလေဘာကြောင့်ဒီလိုလာပြီးလောက်ရတည်းလေလို့ဟီဒီယိုကပြောပါလေသူကចောင်းដားរីကိုយាយត្នနေပြီးចောင်းដားតាយក៍ខ្រ្វាត់ပြေးဖို့ចុះសាတဲ့အခါမှာသူ့ရဲ့တကယ်ပုံစံကိုထုတ်ပြလိုက်ပါလေริโอကို ਨੇ ស៊ិនជីរូကចောင်းដားរីရဲ့オー டன் ကိုចားတဲ့အခါမှာတော့ស៊ិនជីဟာထွက်လာခဲ့ပါလေဟီဒီယိုကသူတို့ကိုမលုတ်ရှားသူ၍အាយ៉ៃယာကိုမနာအောင်လုတ်မှာပါလို့គតិပေးနေပါလေစာတូមီဟာဖြတ်စေးတပလင်းကိုဆက်ခနဲဆွဲယူလိုက်ပြီးទុស៊ីပြစ်လိုက်ပါလေ သူကအဲ့ဒီပလင်းကိုအလင်းအများချိန်မွှားလိုက်ပြီးဆေးရီဝေကသူ့ရဲ့အထဲကိုယောက်သွားပါလေ။ဟီဒီယိုရဲ့လက်တံတွေဟာတွန့်ချုပ်သွားပြီးတော့မျိုးစီမမြင်ရပဲနာကျင်စွာကန့်ကြောက်နေပါလေ။ဆင်ဂျီကထွက်ပြေးနေတဲ့ကြောင်တားတွေကိုဆင့်ကျင်လျက်အပေါ်ထက်ကိုအတဲအတန်ပြေးတက်သွားပါလေ။အဲ့ဒီနေရာကိုရောက်တဲ့အခါမှာတော့ရုတ်ပြတ်ဆင်းပြတ်ဖြစ်နေတဲ့အလောင်းတွေပြန်ကျင်းနေပြီးရှောက်လန်းတစ်ခုကိုတွေ့လိုက်ရပါလေ။ သူ့အရှိမတတ်ခံလိုက်ရတဲ့ရုပ်အလောင်းတွေကသူ့အတန်းပေါ်ရိစွာတိတော့ထိတ်လန့်တုန်လှုပ်တာဗါရီသူ့ရဲ့အတက်ရှုတန်တွေမြန်နီတာကြောင့်မီကီဟာစိတ်အေးထားဖို့ပြောပါဗါရီသူ့ရဲ့အတက်ရှုနှုန်းကတပြပြပြနဲ့ပုံမှန်ပြန်ဖြစ်လာပြီးနာကျင်နေတဲ့အမှုအရာကအဆုံးပြတ်ချက်တစ်ခုနဲ့အစားထိုးသွားပါဗါရီဟီဒီယိုကလောကထင်းမှာပုံနေတဲ့စာတူမီကိုရှာဖို့ရှောက်လန်းမှမှာလာနေပါဗါရီ သူမကိုအာယုံခံမိပြီးသူမကသူ့ရဲ့ရံပြို့မှုကိုမနှဲချောင်းလိုက်ရပါလေ။သူနောက်ဆုံးတိုက်ခိုက်မှုမလုပ်ခင်ဆန်ချီကအဲ့ဒီနေလီကိုကဲတင်ဖို့ရလာခဲ့ပါလေ။တကယ်တော့ဒီနေရာမှာမီကီကိုကုံပြို့ဖို့အထိုက်တန်ပါလေ။ဒါရီကိုကြိပ်ပြီးနောက်ဟီယိုကိုကလည်းရောက်လာပြီးသူမရဲ့ရဲဘော်ရဲဖက်တွေကိုစိတ်ပြတ်မိတယ်လို့ပြောပါလေ။သူကဒါတုဆီဟားသူ့ရဲ့မျက်နှာကိုပြန်ဖွှဲလို့မရအောင်လှုပ်ထားတယ်လို့ရှင်းပြပြီးတော့အကူအညီပေးဖို့တောင်းပန်နေပါလေ။သူမကတုံ့ပြန်တဲ့အနေနဲ့ကိုရိုင်းလှုပ်ထားတဲ့ဘုံတလုံးကိုဟိုဒီယိုစီပြစ်လိုက်ပါလေ။ サトミコましびやの新治が壁面包管に衝車したり、エディなおとまこベーケンやぽ避けばり。かなちゃびやなおまろ、芸やしウェイは朝鬱鉄を輪羅じゃみめ、ヒディオやレット類がダー刀類を投したり。エディあちまいまききがヒディオや達癖を義隈ニーダー類を観察みにねと庭に描ばり。新治はレットな敵を追うぴろ、散陣別朝鬱の敵を撤去してばり。とが荘子お婆司がにじにばり。だみめとどろウェイにばり。たまん涙類がろ閉めないまもうば。 ဒါပေမဲ့ဆန်ဂျီကလည်းလူတားတရာမဟုတ်တော့ပါဘူး။ရီယိုကိုကလည်းခေါမိုးအပြင်ဖက်ကိုရောက်လာပါတယ်။သူတို့နှစ်ယောက်နဲ့ပတ္တမဦးဆုံးအချိန်တွေ့ချိန်မှာသူတို့နှစ်ယောက်လုံးကိုတူတတ်တဲ့နေလို့တူမကဒတိထားမိခဲ့တာကြောင့်ဒီလိုလို့ရင်လူတားကလေးကိုပါတတ်တလို့ဖြစ်သွားလိုက်မယ်လို့သူ့ကိုဒတိပေးပါရီ။မီကီကတူမကလေးကိုဘယ်လိုလှုပ်မလဲလို့အမိပါရီ။ဆမ်းတတ်မှုလှုပ်မှာပါလို့ရီယိုကိုကပြန်ဖြေပါရီ။ဆန်ဂျီယာဒါကိုဆက်ဆုပ်သွားပါရီ။အဲ့ဒီနောက်တူမကတူမရဲ့ရွယ်ချက်ကိုရှင်းပြပါပါရီ။ မီကန်ဝဲစွာလူတားရီရဲ့အတန်မာဆုံးတော့ကျွေးမွေးပြဆုတူတရာဖြစ်ပါရီ။သူမှာကသူတို့ရဲ့ခွန်အားတွေဘဲကလာတလေးစွာကိုပတ္တမဥဆုံးလ ీల ာကြည့်ရှင်ပါတယ်လို့ပြောပါရီ။သူမှာထွက်မသွားခင်ဆန်ချီကိုမစ္စတာ A ရှိနေရနေရာအာပြီးခဲ့ပါရီ။အဲ့ဒီညာနဲ့ဘက်မှာဆုံထောက်ကြီးဟီရိုမာကမုခင်းဖြစ်စဉ်ကိုစစ်ဆေးပါရီ။ဆန်ချီရဲ့တိုက်ခိုက်မှုကြောင့်စိတ်ဝင်စားပွဲကောင်းတဲ့ရလတ်ကြံနေခဲ့တာကိုသူတို့တွေ့ခဲ့ပါရီ။သူကစန်းဂျင်ဘဲအောက်ဥကုငေးကြည့်လိုက်ပြီးဘတူဒါမှမဟုတ်ဘာကခြံခဲ့တလေးစွာကိုတိရှင်းနေပါရီ။ နောက်နှီးမှာတော့ဆန်ချီဟာမစ္စတာအီကိုရှာတွေ့ခဲ့ပြီးရန်ပွဲဆကြဖို့တံတားအောက်ကိုတွားကြပါလေ။တိုက်ပွဲမစခင်အချိန်ခဏလေးကြံတောတဲ့အချိန်မှာမီကီကအိတ်ရှင်နေပါလေ။ဒါပေမဲ့သူကမှအိတ်ရှင်ွှန်ထက်လာတဲ့ဓာတ်တွားအဖြစ်ဆွဲထုတ်လိုက်ပါလေ။ဆန်ချီကသူ့ကိုကိုရိုင်းခုခံနိုင်နေတာကြောင့်မစ္စတာအီကလည်းအံ့ဩတင့်နေပါလေ။သူ့ရဲ့တိုးပွားနေတဲ့ကိုက ਾਇ ယပိုင်းဆိုင်ရာစွမ်းရည်တွေကအတာစီးကိုအလင်းအမှောင်ရပ်တားစေပါလေ။နောက်ဆုံးတိုက်ခိုက်မှုမလုပ်ခင်မစ္စတာအီဟာဆန်ချီရဲ့အမေအဖြစ်ပြန်ပြောင်းလိုက်ပါလေ။ သူကအဆန်ရှိခန si ာတော June, ့တ on ွန့်ဆုတ်သွားစီဖို့ငင်းရင်တတာနဲ့စကားပြောခဲ့ပါလေ။သူကအဆန်ရှိရဲ့ဆင်းရှင်၃တရားအပေါ်အခွင့်ရေးယူလိုက်ပြီးထိုးပေါက်တိုက်ခိုက်လိုက်ပါလေ။ဒါပေမဲ့အချောင်းရှို့ကလွှဲတော်ပါလေ။ရိုက်ခတ်မှုကိုလက်တစ်ဖက်ကလမ်းချောင်းလွှဲလိုက်တာတွေ့ရပါလေ။သူ့အမီရလက်ဖြစ်ပါလေ။တကယ်တော့သူငယ်ငယ်ကလေးဘဝကသူ့ကိုကယ်ပေးခဲ့တဲ့လက်ပဲဖြစ်ပါလေ။အခုတော့ကပြာဆန်နေပါလေ။အခုတော့အဆက်ကားကတီကာရှိရဲ့အောင်းပွဲရရွေးကောက်ပွဲလူတားတွေအတွက် ဘဝကာကွယ်ရဲ့ပတ္တမဆုံးအစီအစဉ်နဲ့စာတူမီရဲ့ဆေးရုံကိုလာလေတဲ့မီကီ ਨੇ ဆန်ရှိတို့ရဲ့တပ်ပုံကိုတစုံတစ်ယောက်ကရိုက်ကူးနေပုံတွေကိုပြသနေပါတယ်။ကိုတိုးဆွဲဒီလူကိုလည်းတွေ့နေရပါတယ်။သူကစွမ်းအားရှိပြီးတော့အမိတ်ပေးနိုင်တဲ့အားတစ်ခုသူ့စီမှာရှိနေပြီလို့ကပ်ပါကောင်းတွေကိုပြောနေပါတယ်။လူသားတွေကိုတတ်ဖို့သူ့ကိုတွန်းအားပေးနေတဲ့အားတစ်ခုဖြစ်ပါတယ်။နောက်ထပ်ဘာရီဆက်ဖြစ်ခဲ့တဲ့လဲဆွာကိုအပိုင်းနှစ်မှာဆက်လက်ကြည့်ရှုနိုင်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါ යි ခင်ဗျာ။